ကျမရဲ့တငယ်ချင်းကိုကိုမောင်ဖိတ်ခေါ်ပါရရှင်မင်္ဂလာပါမင်္ဂလာပါကဲကိုကိုမောင်ဘာချင်းစုမှာလဲကျွန်တော်လာအမရုပ်ပဲမရုပ်ပဲဆိုတော့တိုင်ပွဲရောင်းတချင်ပေါ့တိုင်ပွဲရောင်းတချင်ဆိုကဲဒါစလိုက်ကြရအောင်နော်โอเคပါ Thank you.